ကမန်တ <re> ိ oh, so, ုင်းရင်တာမဟုတ်တဲ့အ슬မ်ပါသားဝင်3300ကျော်ကိုလူဝေမှုကြီးကျက်ရေးနဲ့ပြည်သူအင်အားဦးစီးဌာနကပြီးခဲ့တဲ့အော်ဂုတ်လကအမျိုးသားမှတ်ပုံတင်ပြုတ်လို့ပြတဲ့အပေါ်ကျင့်တဲ့မှုရှိတဲ့အတွက်ကမန်မျိုးသားပါတီနဲ့ရခိုင်မျိုးသားကွန်ရက်တို့ပူးရဲသတင်းစာရှင်းပွဲကိုမြန်မာဂျာနယ်လစ်ကွန်ရက်ရုံးခန်းမှာပြုလုပ်ခဲ့ပါဗျာ အဲ့ဒီဒေတာမှာရှိတဲ့သူတွေဟာစစ်တကောင်းတောင်တန်းနေဘင်္ဂလီတွေအဖြစ်သူတို့အနေနဲ့တတ်မှတ်ကြအောင်ရခိုင်မျိုးသားကွန်ရဲ့ဥက္ကဋ္ဌဦးတင်ထူးအောင်ကပြောပါတယ်ကျွန်တော်တို့ကတော့ဒီဟာဘင်္ဂလီလို့တောင်းလျှောက်ပြောလာတယ်ဘင်္ဂလီမှာတော်မှဘင်္ဂလီမှာခန်းလာတဲ့ဘင်္ဂလီတွေအများကြီးရှိတယ်ဗိဒရာနတ်ကူလိုဘင်္ဂလီမျိုးတွေရှိတယ်အဲတော့ဘင်္ဂလီလို့ကျွန်တော်တို့ခြုံငုံပြောလိုက်ရင်ဘင်္ဂလားဒေ့ရှ်ကကန့်ကွက်တာတွေလုပ်မယ်မကြံခင်ကလည်းလှုပ်ခဲ့ရတယ်မြန်မာအစိုးရကဘင်္ဂလားဒေ့ရှ်ကောင်းစီဝင်လို့မပါတော့ကထောက်ပြခဲ့တာရှိတယ် အဲ့တော့ဒီဟာကဘင်္ဂလီအားလုံးကိုကျွန်တော်တို့ဆိုလို့တာမဟုတ်ဘူးစေတကောက်တောင်တန်းနေဘင်္ဂလီတွေဒီဘက်ကိုကျူးကျော်ဝင်လာပြီးတော့အရှေ့ချနေတဲ့ဘင်္ဂလီတွေနိုင်ငံသားပြုခွင့်မပြုခွင့်ဆိုတာကတော့ကျွန်တော်892ခုနဲ့ဥပဒေနဲ့စီစဲသွားအောင်ကိစ္စဒီကိစ္စနဲ့ပတ်သက်ပြီးမတမာမှုတွေရှိတဲ့အတွက်နိုင်ငံတော်တမရနဲ့အဂရိလိုက်စာမှုတိုက်ဖြဲရေးကော်မရှင်ထံကိုတိုင်ကြားသွားမယ်လို့ပြောပါလာတယ်။ကမန်လူမျိုးတွေအနေနဲ့အချာအစ္စလမ်ဘာသာဝင်တွေရဲ့အထုံးချခံလည်းမဖြစ်လိုကြောင်း ကမ္မန်အမျိ ए, ုးသားတိုးတက်ရေးပါတီအတွင်းရေမူဥတင်လိုင်ဝင်းကပြောပါတယ်ဟိုလောက်ကကိုယ်တိုင်ပဲကျွန်တော်တို့ကမ္မန်လူမျိုးတွေကိုဟောဟာလားဥပဒေမဲ့ဟိုဆောင်ရွက်ခဲ့တာတွေအများကြီးရှိအဲ့အတွက်ကိုကျွန်တော်တို့ကဒါအများအမ်းကိုပျိုးနေရောင်းဝါနိုင်ငံရေးပါတီထွက်တယ်ဗျာပါတီတွေနိုင်ငံရေးထောင်မဲ့ကမ္မန်မဟုတ်တဲ့လူတွေအများကြီးထွက်လာသူကျွန်တော်တို့ကမ္မန်ပြီးတခြားအစ္စလာမ်ဘာသာဝင်တွေအတုံးထန်ခံလိုက်တော့ဖြစ်မခံကမ္မန်လူမျိုးတစ်ခုလုံးက သမိုင်းကကြုံတွေ့လာခဲ့တဲ့ဘဝအတွက်ကြုံနေပုံမှာဒီလိုမမှန်မကန်လောက်ရတွေကိုပြန်လို့ပြေးဖို့လိုတယ်เนาะဆိုရဘာမလို့ပြရင်နောက်ဆက်တွဲဖြစ်လာမဲ့အကျိုးဆက်တွေဟာဒီစိုးရတောင်းယူမလားကမန်တိုင်းအနေသားမဟုတ်သူတွေကိုနိုင်ငံသားစီစီကက်ထုတ်ပေးလိုက်တာနဲ့ပတ်သက်ပြီးပါတီအဖွဲ့အစည်းတွေရဲ့ကန့်ကွက်မှုတွေလည်းရှိနေတဲ့အတွက်အစိုးရအနေနဲ့ပြန်လည်စစ်စစ်ပြေးဖို့ကိုလည်းဒီနေ့သတင်းစာရှင်းလင်းပွဲမှာတောင်းဆိုခဲ့ကြပါတယ် 2012ခုနှစ်ရခိုင်ပြည်နယ်ပြည um ်ထောင်နာမှာလူဝင်မှုက um ြီးကြပ်ရေးဌာနအနေနဲ့န um ိ um ုင်ငံသားဖြစ်မှုအပ um ေ um ါ်ပွင်လင်းမြင်သ e ာမှုမရှိခဲ့ကြသောအစ္စလမ်ဘာသာဝင်တိုင်းဟာကမမှန်လူမျိုးများမဟုတ်ကြသောအထောက်အထားပြည့်စုံမှုမရှိပဲနိုင်ငံသားစီစီကြီးကတ်ထုတ်ပေးလိုက်တာဟာလိမ်လည်ရရှိခဲ့တာသာဖြစ်ကြောင်း သက်ဆိုင်ရာဌာနတွေအနေနဲ့ပွင့်လင်းမြင်သာအောင်ပြန်လည်စစ်စစ်ပေးဖို့နဲ့ကမန်တိုင်အသလူမျိုးမဟုတ်တဲ့အစ္စလမ်ဘာသာဝင်တွေကိုနိုင်ငံသား CC ကထုတ်ပေးတဲ့နေရာကမတမာမှုတွေကိုအစိုးရအနေနဲ့အေးအေးယူဆောင်ရွက်ပေးဖို့စတဲ့အချက်တွေကိုလှုပ်ဆောင်ပေးဖို့ဒီကနေ့သတင်းစာရှင်းလင်းပွဲကနေကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နိုင်ငံသား CC ကထုတ်ပေးလိုက်တာကိုအခုလိုကန့်ကွက်တာနဲ့ပတ်သက်ပြီးကမန်အမျိုးသားတိုးတက်ရေးပါတီအတွင်ရေမှုဦးတင်လိုင်ဝင်းကအခုလိုပြောပါဗျ။ပွင့်လင်းမြင်သာမှုမရှိဘူး။နောက်တစ်ချက်ကအရင်ပုံစံတိုင်းပဲသွားနေတယ်။ အရင်ပြီးခဲ့တဲ့စိဆူရခေတ်ကဒီလိုလောက်ခဲ့လို့ကမန်လူမျိုးတွေဒီကနေ့ဒုက္ခရောက်နေရမဟုတ်ရင်ကမန်နဲ့ရခိုင်ကျောင်းမှာပြဿနာတက်နိုင်လောက်တဲ့အကြောင်းရဘာမှမရှိဘူးနော်ဟိုတမိုင်းကလည်းမရှိခဲ့ဘူးဒီအတိတ်ပြည့်စုံပါအာကာလ ठी ပေါ့နော်မရှိခဲ့ဘူးနော်အစိုးရဒီလိုရှုပ်ထွေးမှုတွေလာဝကအနေနဲ့တကယ်ဖြစ်လာတဲ့အခါမှာလဲတော်ဝင်မှုတော်ဝင်ခံမှုဘာမှမရှိဘူး အဲ့ဒီအတွက်ကိုကျွန်တော်တို့အဲ့ဒီဒုက္ခကိုလောက်ခဲ့လောက်သွားတဲ့လူ ਨੇ လောင်ဝကတည်းရဲ့အချိုးစရာဒီကနေ့ကျွန်တော်တို့ခံစားနေရတယ်နော်အဲ့ဒီအတွက်ကျွန်တော်တို့ကဒါဒီကနေ့ကျွန်တော်တို့တန့်ခွင့်နေရတာဖြစ်တယ် RFA အနေနဲ့လူဝေမှုကြီးကြဲရေးဦးစည်းဌာနတာဝန်ရှိသူတွေစီကိုဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားခြင်းမရှိခဲ့ပါဘူးလူဝေမှုကြီးကြဲရေးနဲ့ပြီးသွင်အားဦးစည်းဌာနပြည်တော်စုဝင်ကြီးလမ်းညွန်ကျင့်တဲ့ကမန်လူမျိုးစီစီအဖွဲ့ဆိုပြီး ဒုတိယရဲမှူးကြီးမောင်အေးစိန် CID ကဥစ္စာံပြီးအတီးပြုတ်ထားတဲ့စည်ရင်းအရာမြန်မာနိုင်ငံမှာကမန်လူမျိုး4000ကျော်ရှိတယ်လို့ဒီကနေ့သတင်းစာရှင်းလင်းပွဲကနေသိရပါပါတယ်ခင်ဗျာ